Ladies and gentlemen, gang sangka, my name is Wang Fugulo, again from 72 Gold. ဒီသင်္ကန်းမှာကျွန်တော်မေးဆွေလို့ကျွန်တော်က brush နဲ့ပတ်သက်ပြီးအခြား function တွေတင်ကြပါဦးမယ်။အခြား function တွေမဟုတ်ပါဘူး flat တွေအခြား flat တွေအကြောင်းတင်ကြပါဦး။ဥပမာဆိုကြပါဆိုကျွန်တော်ဒီက bottom မှာမကြည့်ဘဲနဲ့ character တစ်လုံးစီကိုဖြည့်ထုတ်ကြည့်မယ်။ character တစ်လုံးစီကိုဖြည့်ထုတ်ကြည့်မယ်ဆိုတော့မလာ refresh လုပ်ရင် character တစ်လုံးစီရတယ်နော်။အဲ့မှာကျွန်တော်က offset ကို capture လုပ်ကြည့်မယ်။ဆိုကြပါဆိုကျွန်တော်က၅လုံးတောင်ယူမယ်လို့ပြောလိုက်။အဲ့ဒါဆိုရင်လီလုံး၅လုံးသံပြောင်းမှာအားလုံးပြီးသွားမယ်တစ်လုံးနှစ်လုံးသုံးလုံးလေးလုံး၅လုံးသံပြောင်းမှာအားလုံးပြီးသွားရင်နော်အဲ့မှာကျွန်တော်ကဘာထည့်လို့ရမလဲဆိုတော့ PRG brand SPID display offset capture ဆိုပြီး offset ပါဖြည့်ထုတ်မယ်လို့ကျွန်တော်ခေါ်လိုက်အဲ့ refresh လုပ်လိုက်ရင်သူရဲ့ offset ပါပြပေးလိုက်ပထမက array tempo က0က speed တူကကြတော့သူရဲ့ offset က1 0ပဲနော် sorry ဒုတိယကတော့ T ရဲ့ offset ကကြတော့0ပဲနော်โอเคแต่ဒီကောင်နှစ်ခုရှုံတယ်ဒီကောင်မှာဘာဖြစ်လဲဒီကောင်မှာဖမ်းတယ်ဒီကောင်မှာလေးပါ double goal လေးပါเนาะပြီးမှကျွန်တော် t ရဲ့ offset ကကြတော့0လို့ပြရဒါ t ဆလာအဲ့ဒါမှ t က0လေးเนาะပြီးရင် h ရဲ့ offset က1နဲ့ h ရဲ့ offset က1ပြီးရင်ကျွန်တော် e ရဲ့ offset က2တယ် e က2ကနေစတယ် index number အဲ့တော့ t က1 h က t က0 h က1 e က2 r ကတော့4 3ဖြစ်မှာပေါ့ r ကတော့မဖြစ်လဲအားစားတာ3ဖြစ်တယ်ပြီးရင်ကျွန်တော်က3လုံး5လုံးပဲယူမယ်ပြောလို့5လုံးထက်ပိုသွားတဲ့ဟာအားလုံးကိုနောက်ဆုံးတစ်ခုမှ join ပြီးလိုက်တယ်เนาะနောက်ဆုံး index မှာအဲ့ offset capture လို့ပြောတယ်ဒီမှာ offset capture မပါရင်မေးစိပြက်နာမရှိဘူးဒါပေမဲ့အဲ့ဒါကြတော့ပုံမှန် array ပဲထုတ်ပြီးမှာတကယ်လို့ကျွန်တော် offset capture ပါခဲ့မယ်ဆိုရင် plus supply မှာ offset capture နဲ့လာမယ်ဆိုရင်သူ့ရဲ့စာရတန်ဖိုးတွေမဟုတ်ဘူး character တန်ဖိုးတွေမဟုတ်ဘူးသူ့ရဲ့ offset တန်ဖိုးပါကျွန်တော်တန်ဖိုးပေးရတဲ့ကြောင့် multi dimensional array ဖြစ်သွားမယ်ဒီလိုက်array မှာနောက်ထပ် array နောက်ထပ် array ဆိုပြီးတော့ multi dimensional array အဲ့မှာကျွန်တော်တို့နည်းနည်းအာရုံနောက်ဆီရပါလဲဆိုတော့ဥပမာဆိုကြပါဦး offset offset capture မပါမယ်ねကျွန်တော်အဖြေထုတ်လိုက်ရင်မှ base view ကြည့် speed ပါတယ်เนาะအဲ့ speed ကိုကျွန်တော်ကဒီလိုလုပ်လို့ရတယ် PRG brand SPM PRG brand supply delimiter capture နဲ့ delimiter not capture ရေးလို့ရတယ်အမ delimiter capture ဆိုတဲ့အကောင်ပေါ်နေเนาะ delimiter capture မလုပ်ဘူးဆိုရင်product supply no empty လို့ကျွန်တော်တစ်ချက်ရေးလို့ရတယ် no empty ဆို empty tempo ကိုကျွန်တော်ပျောက်သွားတယ်မလားတရားစားတော့တယ်အဆုံးကတော့ကျွန်တော်ဘယ်ရစားအောင် delimiter capture လုပ်နေ capture လုပ်ထားတဲ့အတွက်ကြောင့်ဒီ space ကနေစားရတယ်မေးစွန်းဒါမှ space ကနေစားရတာဟုတ်ပြီနော်အကောင်ပါလေ product supply မှာ delimiter capture နဲ့ဖန်ထားတယ်နော် delimiter capture နဲ့ဖန်ရင်တော့အဲ့ double goal လေးဖြစ်တဲ့ဒီအစားလေးပဲကျွန်တော်ဖန်တာ delimiter လေးပဲဖန်တာနော်ဟုတ်ကဲ့ပြီးရင်ကျွန်တော်တို့ကတကယ်လို့များမဖန်စီခြင်းဘူးဖန်တော့ဖန်ဒါမဲ့ empty tempo ကိုဖျောက်ဆိုရင် no empty ဖန်တော့ဖန်နေဒါမဲ့ hello empty ဘလာဖြစ်နေတဲ့ tempo ကိုကျွန်တော်ပုံမှန်ပြောပြတော့နော်โอเคအဲ့တော့ brush supply no empty brush supply delimiter capture မျိုးဆိုလို့သင်ပေးပြီးွားတယ်နောက်သင်ခန်းသားမှာကျွန်တော်ကဟိုဒီ regular expression နဲ့ပတ်သက်တဲ့ function တွေအကုန်သင်ရမှာအခုမှနှစ်ခုပဲရှိသေးတယ်နော်နောက်သင်ခန်းသားမှာကျွန်တော်ဆက်မယ်ဆက်တဲ့အခါကျရင်ကျွန်တော် grouping အကြောင်းမျိုးဆိုလို့မိတ်ဆက်ပြီး